ဝါဇိုလာဒီဂျိုငါးရဲ့နေမှာအနာတလက္ခဏာတုတ်တန်တရားတော်ကိုဟောတော်မူသောအခါပြင်ဆောက်ဝက်ကင်ငါးဦးလုံးရဟန္တာဖြစ်သူဆက်ရောက်တော်မူခဲ့ပါလေ။ဘုရားရှင်ရဲ့အနာတလက္ခဏာတို့ဟောကြားတော်မူရာနေရာမှာအထိမ့်မှပြည်တည်ထားတဲ့ညံတော်တရား၄ပါးရှိဓမေခစီကြီးဖြစ်ပါလေ။အာသောကမင်းကြီးရဲ့ကောင်းမှုဖြစ်ပါလေ။စီတော်ကြီးရဲ့အောက်ပိုင်းကိုကြောက်တုံးများဖြင့်တိဆောက်ထားပြီးအပေါ်ပိုင်းကိုအုပ်ဖြင့်တိဆောက်ထားပါလေ။ကြောက်တုံးပေါ်မှာဆက်ကြပုံများ၊ချူပန်းချူနယ်များ၊ထွင်းထူတန်းစားဆင်ထားပါလေ။ဤကြောင်ရှိနန္ဒီယသရိုသားကမြတ်စွာဘုရားရှင်အားဆောက်လုပ်လူရန်ခဲ့တဲ့နန္ဒီယကျောင်းတို့ရာနေရာဖြစ်ပါသည်။နန္ဒီယသရိုသားဟာမိဘနှစ်ပါးအားရိုသေစွာလှုပ်ကြွေးပြုစုရန်နာသုံးပါးကိုရုံယုံကြည်ကြည်ကိုးကွယ်စိတ်ကပ်သူဖြစ်ပါသည်။ဘုရားဘုရားရှင်မိဒါဝုန်တို့ကြွားရောက်တည်င်းသုံးတော်မူစဉ်မှာဘုရား၏တရားတော်များကိုနားကြားရပြီးစေသာသနာထက်သန်စွာဖြင့်ဘုရားနှင့်ယဟန်တန်ခါများတည်င်းသုံးရန်နန္ဒီယကျောင်းတို့ကြီးကိုဆောက်လုပ်လူရန်ခဲ့ပါသည်။အဲ့ဒီကျောင်းတော်ကြီးကိုလှူဒန်းပြီးတာနဲ့တပြိုင်နက်တောင်ရင်သာနဲ့ပြည်၌ခံရတဲ့ရန်ဃာဘိမှန်ကြီးတစ်ဆောင်နန္ဒီယသရိုသားအတွက်ပေါ်ပေါက်လာခဲ့ပါလေ။ထိုကျောင်းကိုသိတော်မူတဲ့အရှင်မမောက်ကလန်ကဘုရားရှင်အားနန္ဒီယသရိုသားမသေးခင်ကလေးကနတ်ပြည်၌ဘုံမိမှန်ဂျိုတင်ပေါက်နေကြောင်းရှောက်ထားခဲ့ပါလေ။ဘုရားရှင်ကယခုဘဝ၌ကောင်းမှုကုသိုလ်များကိုပြုလုပ်ပြီးတမလွန်ဘဝသို့ပြောင်းသွားသူကိုလည်းထိုကုသိုလ်ကောင်းမှုတို့၏အကျိုးတရားများကအစဉ်စဉ်စောင့်ကြိုနေကြသည်ဟုမိန့်ကြားခဲ့ပါလေ။ဘုရားရှင်ပရမအုဆုံးသောဝါကရာကျောင်းတော်ရာနေရာဖြစ်ပါလေ။ဘုရားမြတ်စွာမိဂရာဝုန်၌တရင်သုံးစဉ်နေခင်ပိုင်း၌တမာပဝန်စားပြီးနေတန်ဇင်ဟအခန်းကိုဖူးမြော်ချီးညွှန်နိုင်ကြပါသည်။ဘုရားမြတ်စွာ၏နိရောဓတမာပဓာတ်တို့ဖြင့်ပြည့်စုံသောနေရာတော်ဖြစ်နိုင်ပါသည်။